ကျွန်တော်တို့ခုကြရန်ဆက်ပြီးတော့ Microsoft Office PowerPoint တောင်းတဲ့တောင်းကိုစတင်လေ့လာပါတော့မှာခင်ဗျာဒီ Microsoft Office PowerPoint ဟာပါလို့တဲ့ software လေးဆိုတော့ကျွန်တော်တို့ကဒီသရုပ်ဖော်ရှင်းလင်းချက်တွေတို့ဒီ slide show တွေပေါ့เนาะဒီက slide show တွေလို့တာပါဒီ Microsoft Office ရဲ့ software တွေများသူနှစ်ပင်နဲ့သူအသုံးဝင်ပါတယ်ဥပမာ Microsoft web ဆိုရင် size ကြီးရိုက်လုပ်ငန်းတွေတို့ကျွန်တော်တို့ဒီရုံးစာတွေတို့ report တွေတို့ပေါ့အဲ့လိုတင်နေအဲ့လိုရိုက်တဲ့နေချိန်မှာအဲ့လှင်မြန်ချုံးမိပါတယ် အဲစလိုးမောင်းအနေနဲ့တို့ကခါးတက်စစ်ပြတယ်ဗော။နောက်တစ်ခုက Microsoft Axess ဆိုရင်စင်းစရားတွေတို့ဒေဗယ်ဆွဲတာတွေတို့အဓိကထောက်ကူပြပါတယ်။အဲဒါ Microsoft PowerPoint တွေတော့ကျွန်တော်တို့က Slide Show တွေတွေဖို့တင်ပြချက်တွေမှာအဲပို့ပြီးတော့အသုံးများကြပါတယ်။ဥပမာကျွန်တော်တို့ကဌာနဆိုင်ရာဖြစ်ဖြစ်ရုံးကွန်မြူနတီကိုအထက်လူကြီးတွေတင်ပြရစရာတွေရှိတယ်ဆိုရင်ကျွန်တော်တို့အရင်ဆုံးကိုတင်ပြခြင်းနဲ့အကြောင်းအရာတွေကို PowerPoint နဲ့မှာအဲစာစီပြီးတော့လိုအပ်မဲ့တရုပ်ဖို့ပုံလေးတွေကိုစနစ်တကျထားပြီးတော့အဲ Projector နဲ့ဖြစ်ဖြစ်ပြကြပါတယ်။ အဲကော်မရှင်ရှိုးပွဲတွေမှာဆိုရင်လေကိုယ်ကော်မရှင်တဲ့ရအာသာချက်တွေအရင်အဟောင် न न းတွေနဲ့မတူတဲ့ feature တွေဘာတွေပါဝင်နေဆိုတာတွေကိုယ်ကလင်းချင်းရှင်းပေါ့နော်မြင်သာအောင် PowerPoint နဲ့လုပ်ပြီးတော့အဲ့ဒီမှာပြလိုက်ရတယ်ပေါ့နော်အဲဒါကိုအဒီ upper point 10000တန်းအတခြားဒီ PowerPoint version တွေထဲပို့ပြီးထူချတာကတော့ ဒီတစ်ခါသေး ਉਹ ပဲကိုယ်လုတ်ထားတဲ့ powerpoint file ຢູ່ video file နေနဲ့တင်လို့ရပါတယ် AVI file ပေါ့เนาะဒီမှာဒီ AVI file ကို DVD CD ပေါ်ဗန်ပြီးပြနေလေဆိုရင်တော့အာ DVD CD format ကိုပြောင်းပြောင်းလိုက်ပေါ့ဒါကတော့ computer လေးနေနဲ့ပြောင်းလို့ရတယ်လေအရင်ဆုံး video file support လုပ်တယ်ဆိုရင်တော့ကျွန်တော်တို့တော်တော်လေးကိုအသုံးဝင်နေကြီးပေါ့เนาะမဟုတ်ဘူးစင်ကျွန်တော်တို့ဟာဒီ powerpoint နဲ့ video file ပေါင်းနိုင်နေတဲ့ blackkin တွေပါပြီးသုံးနေရတာပေါ့ အဲ့မဲ့ဘိရင်ပါတဲ့ function တော့ပို့ပြီးတော့ compat တိပဲဖြစ်တာပါတော့နော် compat တိပဲဆိုတော့ live ဖက်ညင်ညတ်တာပေါ့အဲမဟုတ်ဘူးတော်တော်များအပါ point ကိုတခြားဒီ black in နေတဲ့အခါမှာဒီ conflict ဖြစ်တာပေါ့အခုဆိုတော့တစ်ခုနဲ့တစ်ခုအတိုက်အဆက်လည်းမရှိသလိုအဲရေးထားတဲ့ program တွေကလည်းအဲနည်းနည်းလေးတော့ error ဖြစ်တာပါတော့နော်အဲတော့ smooth ချောမွေ့မှုဆိုတာတိမဖြစ်နိုင်ဘူးဟိုမှာတော့ Microsoft Office Africa နေစရင်လည်းဒီဘက် Office 2010ဆိုရင်ဒီခါကျတော့ကိုယ်ရယူပြီးသား Microsoft Office ကြီးကို e-book အနည်းနဲ့တန်းသိမ့်ပလိုက်လို့ရတယ် PDF file တွေနဲ့တန်းသိမ့်ပလိုက်လို့ရတယ်ပေါ့နော်အဲအရင်ကောအဲဒီ plugin အနည်းနဲ့ထပ်ပြီးတော့ချိန်လိုက်တဲ့အခါမှာ e-book တွေတော့တိမ့်တော့တိမ့်သွားတာပဲဖြစ်တော့ဖြစ်သွားတာပဲဒါပေမဲ့စာတစ်ချားပုံကတစ်ချားပြင်ရွှေ့ရတဲ့ဒုက္ခတွေအများကြီးရှိခဲ့ဦးတယ်အဲတော့တို့တို့ဒီထွက်လာတဲ့ Microsoft Office Suite တွေမှာ version တွေမှာ Office 2010နေတန်းကခင်းနေအညီကျွန်တော်တို့ ကောင်းဆုံးဝင်ဆောင်မှုတွေကိုပေးတယ်လို့ပြောရမှာပေါ့နော်အခုလည်းကျကျွန်တော်တို့ဒီ PowerPoint ကိုအဲတင်ပြီးတင်လေးလာတင်ယူပြီးတော့နောက်ဆုံးကိုပိုင်းဒီအကောင်းဆုံး fashion တွေအဆောင်ဆုံးပေါ့နော်ဒီ PowerPoint မှာလုပ်နေတဲ့ feature တွေအားလုံးကျွန်တော်တို့ဒီ video file မှာတင်ယူရပါမယ်အခုဒီ video file ကိုတန်းသွင်းပို့ချနေတယ်ဆိုတော့ကျွန်တော်မှောင်ဖြစ်အောင်ဖြစ်ပါလိမ့်မယ်ခင်ဗျာကျေးဇူးတင်ပါတယ်